ဟုတ်ကဲ့ပါစူပါဆန်နီတပွဲကောင်းဖြစ်အိမ်ဖောင်းအချိန်လောက်မဲ့ညီကိုရီတက်ကျွန်တော်စပါနဲ့အာကြီးကိုပေါ်ကိုကျွန်တော်ရွေးချက်ပေးထားပါတယ်ဒီလိုဘာလို့ရွေးချယ်ရလဲဆိုတော့လူတို့ရှင်းအကြောင်းပြချက်လေးကိုကျွန်တော်သုံးသပ်ပြပေးလို့ပါတယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်ဘာလို့ဒီလိုရွေးချယ်ရလဲဆိုတော့ဒီအာကြီးတို့ကလည်း2ပွဲဆက်နိုင်ပွဲပြောက်ထားတယ်ဒီစပါတို့ကလည်းကျွန်တော်10ပွဲဆက်နိုင်ပွဲပြောက်ထားတယ်အဲဆိုတော့နိုင်ပွဲမဖြစ်မနေလူအပ်နေတဲ့ဒီ2သိန်းပေါ့နော်တယောက်ကလည်းတန်းစင်းမှုသူရုံးကန်တန်းမစင်းရမှုသူရုံးကန်နေရတယ်စပါတို့ဒီယာဒီပေါ့နော်တန်းမစင်းရမှုသူရုံးကန်နေရတယ်တစ်ဖက်ကအာကြီးမှာလည်းမက်ဆီရီကအမတ်ကတိတ်မကွာတော့ဘူးပေါ့နော်နှစ်မှတ်ထဲနဲ့ဆိုတော့အမတ်ကတော်တော်ကျင်းမြောက်နေတယ်ဆိုတော့မဖြစ်မနေနိုင်ပွဲကိုစီးလို့အဲ့ဒီ2သိန်းမျိုးကပိတ်စော့လာနိုင်စရာအကြောင်းမရှိဘဲနဲ့ဂိုးရဖို့အသားပေးပြီးစော့လာနိုင်ပါတယ်ဟုတ်ကဲ့နောက်ပြီးတော့မနေ့ကစနေနေ့မှာစော့သွားတဲ့ Premier League 9ပွဲမှာ9ပွဲလုံးဂိုးအောက်ထားပါတယ်ဆိုတော့ဒီညကျွန်တော်တို့အာရီတို့ဂိုးပေါ်လာကောင်းလာနိုင်ပါတယ်ဟုတ်ကဲ့စပါတို့ကလည်း10ပွဲဆက်နိုင်ပွဲပြောက်ထားပေမဲ့သူဂိုးမရှူနိုင်တဲ့ပွဲမျိုးသူမရှိဘူးပေါ့နော်တိုက်စစ်ကတော့ကောင်းတယ်ဒါပေမဲ့ခက်တာကသူကပလိုင်းပေါက်နဲ့ဖားကောက်နေတယ်လို့တိုက်စစ်လည်းရှူရဲတွင်းကိုလည်းခွင့်ပြုပေးထားရတယ်ဒီခန်းစစ်ပိုင်းကဂျိုရင်းနေတော့သူဒီချင်းကြီးအထိတော်တော်ဆိုးရွားနေတာပါဆိုတော့တွင်းကိုလည်းတွင်းနိုင်တယ်နှစ်ဖက်လုံးကတွင်းကိုတွင်းနိုင်စွမ်းရှိတယ်ကိုဒီရှိကြတယ်ပေါ့နော်ဒါပေမဲ့စပါပမာတော့ခန်းစစ်ကတော်တော်ယူရင်းနေပြဿနာလေးရှိရပေါ့နော်ဒီ2သိန်းပေါင်းကို3လုံး80လောက်ကပုံမှန်ဆိုရင်တော့ကိုအောက်ကိုတိုက်ချင်စရာကောင်းအောင်ခေါ်ထားတယ်လို့ကျွန်တော်မြင်မိပါတယ်ဆိုတော့နိုင်ပွဲကိုစီလိုအနေနဲ့2သိန်းကိုရဖို့ကြိုးစားလာလိမ့်မယ်လို့ကျွန်တော်မြင်မိတဲ့အတွက်ဂိုးပေါ်လေးကိုကြိုက်နေတတ်ပါတယ်ပြီးကြတော့မနေ့ကလည်း Premier League 9ဘွဲကဂိုးအောက်ထားလဲပါတယ်ပေါ့နော်အဲဒါကြောင့်မလို့ဒီညကျွန်တော်တပွဲကောင်းလေးဖြစ်အာဂိုးပေါ်ကိုရွေးချယ်လိုက်ရဖြစ်ပါတယ်ညီကိုရီးယားလုံးကြိုက်သူမှာဆိုဖို့ကြိုတင်မိတာရက်ခံပါတယ်နေ့စဉ်တပွဲကောင်းသုံးသက်ချက်တွေကိုကြည့်ဖို့ဒီ channel လေးကို like and subscribe လုပ်ထားပါcomment မှာလည်း Telegram channel လေးကိုချပေးထားပါတယ်ညီကိုရီးယားလုံးအဆင်ပြေကြပါစေခင်ဗျ